ဟယ်လိုအားလုံးမင်္ဂလာပါစတူဒီယိုနေပြန်လည်တူလိုက်ရပါတယ်မနေ့အတနေ့ကမန်ချက်စတာတွေကနေပြီးတော့ဒီအဲတဟက်နဲ့သူတို့လမ်းခွဲလိုက်ပြီးဖြစ်တဲ့အကြောင်းဒီရုံးဝင်ကြညာသွားတယ်အဲတဟက်ကသူဒီချင်းတွေကိုပြန်လဲပြောင်းပြန်မလန်နိုင်တော့ဘူးလို့အန်ဤဝက်စ်ကယုံကြည်တဲ့အတွက်ကြောင့်သူပြန်သူနေပြရလူကနေထုတ်ပစ်လိုက်တော့ရှားရီအနေနဲ့နစ်စရိုင်းကင်ပယ်သွားမယ်လို့ပြောတယ်အဲအချိန်မှာသူတို့နေပြတဲ့ကိုရှာခွေနေတယ်ဘောနော်အဲပြီးတော့အဲတဟက်ကသူသူရဲ့ record တရားကို90ရာခိုင်နှုန်းကျော်နိုင်မွေးရရခိုင်နှုန်း90ရာခိုင်နှုန်းကျော်တော့ရှိခဲ့တယ်အဲ့ဒါမော်ရီညိုတို့နဲ့တော့တိတ်တော့မကွာလာဘူးအဲ့တော့သူကမန်ချက်စတာတက်တက်နေပြဘွားမှာဖလာနှလုံးရခဲ့တယ်ပြီးတော့အဲပိုဝီတော့ပိုဝီအမှတ်တရဖြစ်เสียရတော့ဒီကာနာချိုနဲ့မီနိုတို့စင်တင်ပေးခဲ့တယ်ဗောနော်ဟုတ်ကဲ့ထားပါတော့အဲ့ဒီနေမှာပဲကာနာချိုနဲ့မီနိုကကိုပါထရော်ဖီဗိုလွန်ဒေါကိုဘထော်ဘီစုအတွက်ကိုဘလွန်ဒေါ်မှာဘလွန်ဒေါ်စူပီပွဲကိုသွားခွင့်ရခဲ့တော့တကယ်စစ်စမ်းအဲတန်ပြုတ်နေပါပဲ။ Okay ထားပါတော့။အဲ့ဒီရဲ့အဲတန်ပြုတ်ပြီးမိနစ်30လောက်နာရီ30လောက်အကွာမှာပဲအမိုရန်စပိုတင်နီပြဟောဖြစ်တယ်ဟိုနဲ့သဘောတူညီမှုရဆိုတဲ့သတင်းတွေထွက်လာတယ်။စပိုတင်ကလည်းတရားဝင်ကြေညာလာသူတို့ကိုရောကြီးစေတမ်းပေးပြီးတော့သူတို့ရဲ့နီပြကိုခေါ်ဖို့စူးစမ်းနေတယ်ဆိုပြီးတော့အဲစိတ်ဝင်စားဖို့တယ်ဆိုပြီးတော့သူက official လာထုတ်ထားတယ်အဲ့တော့မကြိုက်မှာပဲအတင်းကိုရောက်လာမယ်လို့ပြတင်းနေရတယ်အဲဘယ်တော့ရောက်မလဲတော့အမျိုးမျိုးအတင်းတွေထွက်နေရဲ Chelsea နဲ့ပွဲစကြိုင်မယ်ဒါမှမဟုတ်ရင်နောက်ထပ်တစ်ပတ်ကျော်နှစ်ပတ်နိုဝင်ဘာ24မှာ Eastwood နဲ့ပွဲရှိတယ် M တိုင်းနိုင်ငံကအလားရဲ့ရှိတယ်နိုင်ငံတကာပွဲရဲ့ရှိတယ်အဲ့ဒါကြမှာပဲသူစကြိုင်မယ်လို့လည်းတင်းထွက်တယ်မျိုးမျိုးပဲတင်းနေရတော့ခုလိုမတိကြသေးဘူးမနေ့ကသူတစ်ဆုံးကစားတဲ့ပွဲပြီးတော့သူ interview ဖြေသွားတော့ငါနောက်ဒီမှာပဲဆက်ရှိနေအောင်မယ်လို့ပြောတယ်ဒါပေမဲ့ငါလည်းမသိနိုင်ဘူးမသေးချာဘူးဆိုတော့အဖြေမျိုးပဲပြောသွားတာဖြစ်တဲ့အတွက်ကြောင့်ဘာဖြစ်မလဲဆက်ကြည့်အောင်ရှိတယ် loss တော့အဲ့ဒါပြုတ်သွားပြီ Instagram ကရှာရင်းနှီးပြဖြစ်နေတယ်နောက်နှီးပြဖြစ်လာမယ်နှီးပြအမိုးတမ်းဖြစ်တယ် Okay အားလုံးသိတယ်တမားတယ်